ဖေဖေလေးတွေကိုပြုစုရတာကလွယ်ကူတာတော့မဟုတ်ပါဘူးနော်ဒီလိုမျိုးပြုစုမှုတွေထဲမှာမတိလိုက်ပင်နဲ့အမှားလုပ်မိတာမျိုးတွေလည်းရှိနိုင်ပါတယ်အခုတစ်ခါမှာတော့ဘေဘီလေးတွေကိုဒိုင်ပါလဲပေးတဲ့အခါမှာလုပ်မိနေတဲ့အမှားလေးတွေအကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဘေဘီလေးတွေကိုသေးတယ်လဲပေးတဲ့အခါမှာသတိမထားမိဘဲနဲ့ဒီလိုမျိုးအမှားလေးတွေကိုလုပ်မိနေနိုင်ပါတယ်နော်ပထမဆုံးသတိမထားတာကတော့ကိုကအဆင်သင့်မပြင်ထားမိတာပါဘေဘီလေးတွေအတွက်သေးကန်လေးပေးတဲ့အခါမှာလိုအပ်မဲ့ပစ္စည်းတွေကိုအဆင်သင့်မပြင်ထားမိတာမျိုးလည်းဖြစ်နိုင်ပါတယ်။ဒါကြောင့်မို့လို့ဘေဘီလေးတွေကိုသေးကန်လေးပေးပြီဆိုရင်တော့လိုအပ်မဲ့ပစ္စည်းတွေကိုချင်းတစ်ခုထဲမှာစုစည်းပြီးတော့ထားလိုက်ပါ။ပြီးရင်တော့လိုအပ်မဲ့ပစ္စည်းတွေကိုလှမ်းမီနဲ့နာတီယူပြီးမှကလေးကိုသေးကန်လေးပေးပါ။ဒီလိုမျိုးအသင့်ပြင်ထားတာဆိုရင်ကလေးကိုမတော်တဆလေးကြတာမျိုးဖြစ်အောင်ကာကွယ်နိုင်မှာပဲဖြစ်ပါတယ်။နောက်တစ်ခုကတော့သေးကန်ကိုတေချာမဝတ်ပေးတာပါ။ဒါကအသစ်ဆက်မိဘတွေမှာဖြစ်တတ်ပါတယ်။ကလေးကိုနေရတာတက်မဖြစ်မှာဆိုပြီးတော့ခက်ရော့လေးဝတ်ပေးမိရဒါမှမဟုတ်ရင်ရောကြနေမှာဆိုပြီးတော့ခက်တေးလေးဝတ်ပေးမိတာမျိုးပေါ့နော်တေးကန်ကိုခက်တီလေးဝတ်ပေးမိတာကနေပြီးတော့ကလေးရဲ့သွေးစစ်စစ်မှုကိုအနှောက်အယှက်ဖြစ်စေနိုင်ပြီးတော့တေးကန်ကြောင့်ရေပြားပိုးပဲနိုင်ခြင်းများစေနိုင်ပါတယ်နောက်တစ်ခုကတော့ဘေဘီလေးကိုတက်ရှိပေးတဲ့လီလမမှန်တာပါတေးကန်လေးပေးဖို့အတွက်ဘေဘီလေးကိုတက်ရှိပေးတဲ့အခါမှာရေစွတ်ထားတဲ့ခုံးစားဒါမှမဟုတ်ဝတ်တီရှူကိုအရှိကနေအနောက်ကိုဆွဲယူတဲ့ပုံစံမျိုးနဲ့တန့်ဆဲပေးပါဒီလိုလှုပ်ဆောင်တာကမလို့အပ်ပံနဲ့ပုံဝင်ကူးဆက်တာတွေဖြစ်နိုင်ခြေကိုရောရှာစေနိုင်ပါတယ်။နောက်တစ်ခုအနေနဲ့ကတော့အချိန်ကြာကြီးထားမိတာပါ။ဘေဘီလေးကတေးပေါက်လိုက်ပြီဆိုတာနဲ့တေးကန်ကိုချက်ချင်းလဲပေးဖို့လိုအပ်ပါတယ်။တေးကန်ကစွန့်ယူမှုအကောင့်နဲ့ဆိုပေမဲ့တေးကန်ကိုမလဲပေးမိပဲအချိန်တော်ကြာထိထားလိုက်မှဆိုရင်ဘေဘီလေးတွေကိုတေးကန်လောင်တာအပါအဝင်တခြားပြဿနာတွေပါခါစားစေနိုင်ပါတယ်။ဒါကြောင့်မို့လို့ကိုယ့်ရဲ့ဘေဘီလေးတွေကိုမကြာခဏတေးကန်လဲပေးဖို့မမေ့ပါနဲ့နော်။နောက်တစ်ခုကတော့အဝတ်အစားမလဲပေးမိတာပါ။ဘေဘီလေးတွေကိုတေးကန်လဲပေးတဲ့အခါမှာအဝတ်အစားကိုပါစမ်းကြည့်ပါအကယ်လို့ဆိုနေတော့တခါလေးလဲပေးပါတေးခံမှုလို့ဆိုတာဘာမှမဖြစ်ဘူးဘောင်းမီတော့မလဲဘူးဆိုပြီးတော့မထားလိုက်စေချင်ပါဘူးဘက်တီးရီးယားတွေပေါက်ဖောက်မှုဖြစ်ပေါ်လာတာကင်းမှုအတွက်ဘေဘီလေးတွေကိုတေးခံလဲပေးတိုင်းအဝတ်အစားပါတခါလေးလဲပေးဖို့လိုအပ်ပါတယ်နောက်တစ်ခုကတော့ခရစ်နေအများကြီးလူတာပါဘေဘီလေးတွေကိုတေးခံလောင်မှဆွဲတဲ့အတွက်ကြောင့်မို့လို့နူးညံ့တဲ့အသားအရည်မထိခိုက်အောင်လို့ဆိုပြီးတော့အဆိုတဲ့ထိန်တဲ့အနေနဲ့ခရစ်နေအများကြီးလူပေးနေပြီဆိုရင်တော့ဒီလိုမျိုးလူပေးတာကအတိဆိုအစီပြေမဲ့အများကြီးလူပေးတာကကလေးတွေအတွက်အဆင်မပြေပါဘူးဒီလိုလုပ်တာကကလေးတွေကိုတက်မဖြစ်အောင်လုပ်ရကြပါတယ်နောက်တစ်ခုကတော့ပေါင်တာမှုသုံးတာပါတေးရလဲပေးတိုင်းမှာပေါင်တာသုံးပေးတာမျိုးကရှိပါတယ်တကယ်တော့ဘေဘီလေးတွေကို6သိအောင်တုပ်ပေးတန်းစီရတဲ့တေလိုလောက်နေပါပြီပေါင်တာရည်လို့တည်တတ်မလို့အပ်ပါဘူးပေါင်တာကအရင်အဆင်မပြေနိုင်တဲ့အတွက်ကြောင့်ပါတကယ်လို့ကလေးလေးတွေမှာတေးခက်လာမှဆိုရင်တော့ဘေဘီအိုင်းကိုခပ်ပါပါလေးလူပေးလို့ရပါတယ်အခုပြပေးခဲ့တဲ့အရာတွေကိုအသိဆက်မိပါရဲ့အနေနဲ့မသိဘဲနဲ့လုံမိနေရမျိုးလည်းရှိနိုင်ပါတယ်။ဒါကနေစေတာမားတွေပြောတစားမို့လို့အခုကစပြီးတော့ဒီထားကြဖို့ပြောပြရစီ။နားထောင်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်။